အားလုံးပဲမင်္ဂလာပါဒီနေ့ lecture လေးမှာတော့ကျွန်တော် Matlab မှာ variable တွေကိုဘယ်လိုသတ်မှတ်တယ်ဆိုတာနဲ့ Matlab မှာသုံးထားတဲ့ကိန်းဂဏန်းတွေအဖြေထုတ်ထားတဲ့ results တွေကို answer တွေကိုဘယ်လို format တွေကိုသုံးပြီးတော့ဘယ်လို format သုံးပြီးတော့အဖြေထုတ်ပေးမယ်ကိန်းဂဏန်းဘယ်နှလုံးနဲ့အဖြေထုတ်မယ်ဘယ်လိုယူတယ်ဆိုတာတွေကိုကျွန်တော်ပြောပြမှာဖြစ်ပါတယ်အဲ့ဒါလေးမှမပြောခင်မှာကျွန်တော်တို့ Matlab မှာဒီမှာ command window နဲ့ဒီ workspace ကိုရှင်းတဲ့ဥစ္စာကိုအရင်ပြောပြချင်ပါတယ်ဥပမာဆိုတော့ကျွန်တော်တို့ဒီမှာရေးခဲ့တဲ့ဥစ္စာတွေကအပေါ်မှာများပြီးတော့ရှုပ်ထွေးပြီးတော့မများနေပြီရှုပ်နေပြီဒါပေမဲ့ကျွန်တော်တို့အောက်ကိုဆက်သွားရင်မျိုးရှင်းသွားအောင်ဖြစ်ပြီမဲ့မဟုတ်ဘူးရှင်းခြင်းနဲ့ဆိုရင်ဘယ်လိုရှင်းလို့ရလဲ command window ရှင်းကြတယ် CLC ဆိုရင်command window ကအကုန်ရှင်းသွားမှာဖြစ်ပါတယ် clear command window ဖြစ်ပါတယ် CLC ကအဲ့လိုပဲကျွန်တော် workspace ကိုလည်းဘယ်လိုရှင်းနေလဲဆိုတော့ workspace အောက်မှာ answer ဒီ answer ကိုမလို့ရှင်းတော့ဘူးဖြစ်ချင်တယ်ဆိုရင် clear clear ဘာကိုဖြစ်ချင်တာလဲ is ကိုဖြစ်ချင်တာအဲ့လိုပဲ clear r ကိုဖြစ်ချင်တယ်ဆိုရင်အကုန်ပြတ်သွားပြီတကယ်လို့ဒါဒီမှာကျွန်တော်တို့က variable တွေဒီမှာကျွန်တော်တို့က workspace မှာအများကြီးရှိနေတယ်အကုန်လုံးကိုပြတ်ချင်တယ်ဆိုရင် clear all အဲ့လိုမျိုးဖြစ်လို့ရပါတယ်အဲ့တော့ဒါလေးကအသုံးဝင်တယ်ပေါ့လေမျက်စိရှင်းတယ်ပေါ့လေ CLC ဟုတ်ပြီကျွန်တော်ရှင်းလို့လိုက်အဲ့တော့စကြမယ် variable တွေဘယ်လိုသတ်မှတ်လဲဆိုတော့ပြောပြမယ် variable ဆိုတာကဥပမာဆိုတာတို့ variable သတ်မှတ်တယ်ဆိုဘာပြောလဲဆိုတော့ variable ကျင်ညာတယ်ပေါ့ h equal 5ဖြစ်ပါတယ်လို့ကျင်ညာရတယ်နော်ဒါက column semi column မခံတဲ့အတွက်လို့ပေါ်တယ် void ကြတော့ semi column ခံလိုက်မယ် void equal ကခွန်ဖြစ်ပါတယ် semi column ခံလိုက်မယ်ဆိုရင်ဒီလိုမျိုးအဲ့တော့ h to void လို့ဆိုတာဒါ variable ကျင်ညာရတယ် variable h ရဲ့တန်ဖိုးကဒါဖြစ်ပါတယ် y ရဲ့တန်ဖိုးကခွန်ဖြစ်ပါတယ်ဆိုပြီးကျင်ညာရတယ်ဒါ workspace မှာသွားပြီးတော့သူမှတ်ထားတယ် variable ကအဲ့လိုကျင်ညာတာကိုမှသူက Matlab ကနေပြီးတော့သူကတခုခုကိန်းဂဏန်းတခုရိုက်တယ်ဗျာကျွန်တော်တို့ဒီမှာကိန်းဂဏန်း1 3 4 5 6အဲ့လိုရိုက်တယ်ဆိုရင်ကျွန်တော်တို့ကဒါ variable မပေးဘူးဆိုရင်သူက auto အနေနဲ့ variable ကို rns ဆိုပြီးတော့ဒီမှာ variable name နဲ့ answer ပြီးတော့ value ကိုကျွန်တော်ရေးခဲ့တဲ့ value ကိုမှတ်ပေးတာဖြစ်ပါတယ်အဲ့လိုပဲကျွန်တော်က5 6 4 5 6ခွန်ပေါ့အဲ့လိုရိုက်တဲ့ဥစ္စာဆိုလဲဒီလိုရအမှကြတော့သူကထပ်ပြသွားတာ RNS ကိုသူကထပ်မှတ်တာဖြစ်တဲ့အတွက်အရင်ရှိတဲ့ RNS ကပျောက်သွားတယ်ပျောက်သွားပြီးတော့နောက်ထပ် RNS ဒီ5 6ကိုထပ်မှတ်တယ်အဲ့လိုပဲဥပမာဆိုတော့ကျွန်တော်က h ကို5လို့ပေးတယ် h ကို5ပေးခဲ့တယ်6လို့ပေးတယ်ဆိုတော့h က6ပြည့်သွားတယ်အဲ့တော့နောက်ဆုံးပေးခဲ့တဲ့တန်ဖိုးကိုသူကအသက်ဝင်ပါတယ် activate ဖြစ်ပါတယ် h က5နဲ့ဒီမှာညီရဆိုပေမဲ့ဒီမှာကျတော့6လို့ပြောတဲ့အခါမှာသူကပြန်ပြောင်းသွားတယ် workspace မှာh က6ဖြစ်သွားပြီဆိုပြန်ပြီးတော့ပြောင်းပြီးမှတ်ပြီးတယ်အဲ့တော့ variable တွေကိုသုံးပြီးတော့ထားတာကတော့အကောင်းဆုံးဖြစ်ပါတယ်တကယ်လို့ variable တွေမသုံးဘူးဆိုရင်Matlab ကသူက RNS တွေနဲ့တော့ answer အနေနဲ့ပဲလို့ပဲမှတ်သွားမှာဖြစ်တဲ့အတွက်ဒါကြီးကပြန်ပြီးတော့ခေါ်သုံးလို့အဆင်မပြေတော့ပါဘူး variable တွေနဲ့လုပ်ကြည့်မယ် h ဆိုတော့ h plus y ဘယ်လောက်ရှိတယ် h plus y ဘယ်လောက်ရှိတယ်16เนาะအဲ့လိုပဲကျွန်တော်တို့က b equal h plus y လို့ရေးခဲ့မယ်အကောင်ကိုကျွန်တော်က semi colon လေးခံလိုက်မယ်အဲ့ဆိုရင်ဘယ်လောက်ရှိမလဲ b တန်ဖိုးက16ဖြစ်သွားပြီဒီနှစ်ခုရဲ့16တန်ဖိုးဒါပေမဲ့ b ကိုမှကျွန်တော်ပြန်ပြီးတော့လုပ်မယ် b အန်တာလုပ်လိုက်ရင် b တန်ဖိုးကိုပြန်ခေါ်တယ်အဲ့တော့ h minus y ဆိုလဲလိုပဲh အစား y ဆိုလဲဒီလိုပဲ h မြောက် y လဲလိုအဲ့တော့ variable တွေရဲ့အခြေခံတွေရောဒါပဲဆိုတော့ sqrt ဆိုလဲဒီလိုပဲအဲ့တော့ variable တွေက variable သတ်မှတ်တယ်ဆိုတာလေးကိုရှင်းသွားပြီထင်ပါတယ်ကျွန်တော်တို့ကဒီတိုင်း variable မသတ်မှတ်ဘဲနဲ့သုံးပြီးလို့ဆိုရင် Matlab က RNS အနေနဲ့ပဲသူကမှတ်ပြီးတော့သုံးမှာဖြစ်တယ်နောက်ပြီးတော့ကိုတက်မှတ်ထားခြင်းနဲ့variable စလုံးတွေကိုရွေးပြီးတော့ဒါသတ်မှတ်တာကိုဖြစ်ပါတယ် okay အဲ့လိုမျိုး variable ကျွန်တော်ဒီမှာပြခဲ့သလိုဒီမှာပြခဲ့သလို r equal h equal ဘလောက် y equal ဘလောက်ဆိုလုပ်တဲ့ဥစ္စာကို multiple assignment အနေနဲ့ပေါ့ဒါဆိုရင်ကျွန်တော် assign တခုလေးလုပ်တယ် single assign ကသတ်မှတ်တာပေါ့လေဒီ single assign လုပ်တာပဲဖြစ်တယ်ကျွန်တော်ကဟုတ်ပြီ single assign ပေါ့ multi assign ပေါ့ဥပမာကို p က2နဲ့3 q ကsorry အဲ့လိုမလုပ်သေးဘူးねကျွန်တော်ကဒီကကလေးနဲ့လုပ်မယ် comma လေးနဲ့လုပ်မယ် q က4 r က6အဲ့ဒါလို့ရမယ်ဆိုရင်အဖြေကို p q r ဆိုပြီးတော့ဒီမျိုးဒီ comma လေးပဲခံတာဖြစ်တဲ့အတွက် semi colon ခံတာမဟုတ်တဲ့အတွက်အဖြေတကွထွက်မယ် s equal 4 semi colon ခံလိုက်မယ် t equal 6 u equal ခွန်ဆိုပြီးပေါ့ဆိုကျွန်တော်အကုန်လုံး semi colon ခံလိုက်တဲ့အခါမှာ STU ကိုဒီမှာ
Workspace ထဲမှာရောက်သွားပြီဆိုတော့ကျွန်တော်ဒီမှာကျွန်တော် command history ကိုကျွန်တော်က command history သုံးခဲ့ရဖြစ်တဲ့အတွက် command history ကိုကျွန်တော်ပေးလိုက်မယ်နော် Workspace မှာဆိုရင်ဒီမှာ variable တွေကျွန်တော်သုံးတဲ့ stu ကဒီမှာရှိနေပြီနော်သူကじゃဒီမှာ name လိုက်သူကမှတ်ပေးထားဖြစ်တယ်ဒါဆိုရင် descend ဒါဆို ascend အနေနဲ့သူကသတ်မှတ်ပေးထားဖြစ်တယ်ဒီမှာဆိုရင်ဒီမှာရှိနေပြီအဲ့တော့ s ကဘယ်လောက်လဲ t ကဘယ်လောက်လဲ u ကဘယ်လောက်လဲဆိုတာလဲငါရှိသွားတယ်အဲ့တော့ single assign လုပ်တာလေးလည်းကျွန်တော်ပြောခဲ့ပြီ multiple assign လုပ်တာလေးပြောခဲ့ပြီဒါ multiple assign ပေါ့ assign လုပ်တာလေးလည်းသိသွားပြီအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဘာတွေကိုထားခဲ့လဲဘာတွေကျွန်တော်တို့ variable တွေကဘာတွေထားခဲ့ဆိုတာကိုဘယ် variable ကဘယ်လောက်လဲ workspace မှာကြည့်လို့ရပြီမယ်နောက်တစ်ခုဘယ်လိုလုပ်လို့ရသေးလဲဆိုတော့ဘယ် variable တွေသုံးထားရတာသိကျင်နေဆိုရင်ဒီမှာ who လို့ရေးလိုက်မယ်အဲဆိုရင်ဘာ variable တွေသုံးခဲ့တယ်ဆိုမှာ rns တစ်ခုရှိမယ်ကျွန်တော်သုံးခဲ့ variable တွေကတော့ your variables are ဆိုပြီးတော့ဒါတွေရှိပါတယ်ဆိုပြီးတော့သူပြတယ်။အဲ့တော့ rns ကကျွန်တော် variable မသတ်မှတ်ခဲ့တာရှိတယ်မရှိတာဆိုပြတာ။အဲ့တော့ your variables are ဒီလို okay အဲ့တက်ပို့ပြီးတော့ဒီကြီးလေးနဲ့ပို့ကြပါအောင်လုပ်မယ်ဆိုရင်အဲ့လိုပဲ whos ထည့်လိုက်မယ်ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ရဲ့ variable name တွေကတော့ဒါတွေပါ site ကတော့ဒီလောက်ရှိပါတယ်ဒီမှာဒါကတော့သူက class ဆိုတော့ဒီမှာကတော့သူ့ရဲ့အမျိုးအစားကိုပြတယ်ဒီမျိုးပြောတယ်ဒီကောင်းလေးကိုထားလိုက်အောင်မမှတ်နိုင်အောင်ရတယ် site ဆိုတာကတော့ Matlab သဘောသားကျွန်တော်တို့ intro မှာပြောခဲ့တဲ့အတိုင်းပဲ metric ပေါ်မှာအခြေခံတာဖြစ်တဲ့အတွက် b ရဲ့တန်ဖိုးကဥပမာဆိုတော့16ဖြစ်တဲ့အတွက်1 by 1 metric ဖြစ်တယ်1 by 1 1 by 1 1 by 1ဒီ metric ဒီလိုမျိုး1 by 1ဖြစ်တဲ့အကြောင်းတွေပြီးတော့1 by 1မဟုတ်နဲ့2 by 1 3 by 1အဲ့လိုမျိုး1 by 2 1 by 3လို့ဖြစ်တဲ့အကြောင်းတွေကိုနောက်မှဆက်ပြီးပြောသွားမယ်အခုအနေထားတော့ဒီလောက်သိရင်ရပြီအဲ့တော့ဘာရှိသေးလဲဆိုတော့ဆောင်းရဒါလေးကိုနော်ကျွန်တော် clear လုပ်တဲ့အားလေးကိုပို့ပြီးတော့ရှင်းအောင်ပြန်လုပ်ပြလိုက်မယ် clear ဒီထဲကနေပြီးတော့ကျွန်တော် ins လေးကိုလုပ်မယ်ဟုတ်မယ်ဒါပြန်ဒီမှာ clear b ရဲ့ h ရဲ့ y ကိုလုပ်မယ် okay ဒါဆိုရင်လည်းဒီမျိုးပြတ်သွားပြီအကုန်လုံးလုပ်ချင်တယ်ဆိုရင်ကျွန်တော်ပြောသလိုအကုန်လုံးလုပ်လိုက်ရပြီနော် clear all ဆိုပြီးလုပ်လိုက်ရပြီအဲ့တော့နောက်တစ်ပါရှိသေးလဲဆိုတော့ကျွန်တော်တို့က abcd တလုံးနဲ့ပဲvariable ကိုသတ်မှတ်လို့ရတာလားအဲ့လိုလေးပဲရတာလားမဟုတ်ဘူးဒီကောင်နေရာကိုရေးလို့ရမယ်ဒီကောင်နေရာကိုရေးလို့ရဘယ်လိုရေးမလဲဥပမာဆိုတော့ velocity ဆိုပါတော့ velocity က 5.67 assign လေးပဲလုပ်မယ်ပြီးတော့ကျွန်တော်ကဒါလေးကိုပြောမယ် this is velocity value in meter per second နဲ့ဖြစ်ပါတယ် okay အဲ့တော့တကယ်လို့သာ vlocity ဆိုတာနဲ့5.67 ဆိုပြီးပေါ်လာမှာဖြစ်တယ်ကျွန်တော်တို့ velocity ကိုသတ်မှတ်တယ်လို့ပဲ acceleration ဆိုပြီးတော့ခွန်ရှည်6ပေါ့ခွန်ရှည်6ထားလိုက်ကျွန်တော်သတ်မှတ်ကျွန်တော်ဒီကသီးမခေါ်လို့မခံတော့ဘူးအဲ့တော့ acceleration လို့သတ်မှတ်တယ် okay အဲ့တော့ velocity final velocity ဆိုပြီးလို့ပါတော့ initial velocity ကို final velocity ကိုကျွန်တော်သတ်မှတ်ချင်တယ်ဆိုပါတော့ initial တွေ့လားကျွန်တော်တို့ဒီမှာဆိုရင်အခန်းရောင်လေးနဲ့ပြသွားပြီအခန်းရောင်လေးနဲ့ပြသွားရင်ဒီမှာတစ်ဆက်တည်းဒီလိုမျိုးတစ်ဆက်တည်းအနက်ရောင်လေးနဲ့မဟုတ်တော့ဘူးအဲ့ဒါကိုကျွန်တော်တို့ကဥပမာဆိုတော့600လို့သတ်မှတ်တယ်ဆိုတော့တွေ့လား error using initial lower input agreement ဆိုပြီးမဆိုင်တာတွေပြကုန်ပြီအဲ့တော့သူက initial velocity ကိုအဲ့လိုမျိုးရေးချင်တယ်ဆိုရင်သူ့မှာ space channel မရပါဘူးကျွန်တော်တို့ variable သုံးတယ်ဆိုရင် space channel မရဘူးတောက်လျှောက်သုံးလို့ရတယ် initial velocity ကိုဘယ်လိုသုံးလို့ရမလဲဆိုတော့ initial underscore လေးခံလိုက်မယ် velocity velocity ဒီအသေးဆုံးရတယ်နော်အသေးဆုံးအကြီးဆုံးရတယ်အမှ600 okay ဒါဆိုမှတ်ပြီးသွားပြီ okay initial velocity ရှိမှာဆိုတော့ကျွန်တော်တို့ကအဲ့လိုမျိုးရေးတဲ့တချို့ကြလို့ရေးတယ်ဒီထိပ်ဆုံးစလုံးတွေကိုအကြီးအနေနဲ့ရေးကြတယ်အဲဒါဆိုရင်ဒါကိုနှစ်သက်ရရေးနိုင်တယ်ကိုကကျွန်တော်ဆိုရင် underscore လေးနဲ့ရေးတာကိုပို့ပြီးတော့သဘောကျတယ်ဒီလိုမျိုးလေးမှတ်တာပို့ပြီးမျက်စိရှင်းတယ်နောက်တချို့ကြတော့အကြီးလေးနဲ့ရေးသွားပြီစလုံးနဲ့အောင်လို့အကြီးလေးနဲ့ရေးသွားတယ်ဒါကကိုနှစ်သက်လို့ရေးနိုင်တယ်ရေးလို့ရတယ်မက်လက်ကတခုရှိတာကမက်လက်က case sensitive ဖြစ်တယ်ကိုက initial velocity ဒီလိုမျိုးရေးခဲ့ရင်ဒီလိုမျိုးသွားခေါ်လို့မရဘူးဒီလိုမျိုးရေးခဲ့ရင်ဒီလိုမျိုးသွားခေါ်လို့မရဘူးကိုရေးခဲ့တော့စာကိုအသုံးပြုလို့လိုတယ်ဒါပေမဲ့တခုရှိတာကအဲ့ initial velocity လေးရှိမှာပဲကျွန်တော်တို့ကမှကြည့်လိုက်ကြမယ် initial velocity လေးရှိမှာပဲ1 initial velocity ကိုကျွန်တော်တို့က1 initial velocity ဆိုပြီးလုပ်လိုက်မယ်တွေ့လားအနီးလေးပြသွားမရဘူးအဲ့တော့ဒီ ASCII character ဆိုရယ်ဒီကောင်ရဲ့ရှိမှာဒီ character ဆိုပြနေလိမ့်မယ်ဒီရှိမှာကိန်းဂဏန်းသုံးလို့မရဘူးအဲ့တော့မက်လက်မှာစမယ်ဆိုရင်ဒီရှိမှာ
ကိန်းကနန်းပြင် special character လည်းသုံးလို့မရဘူးဥပမာဒီကောင်ပေါ့အဲ့လိုမျိုးဟာတွေ special character တွေသုံးလို့မရဘူးဒီ symbol ဖြစ်ဖို့လိုတယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်တို့ကြည့်လိုက်ကြမယ်ဒီမှာ variable name သတ်မှတ်တော့ alphabet 26လုံးတွေက letter နဲ့စရမယ် letter တွေပါလို့ရတယ် digits တွေပါလို့ရတယ် letter ရော digits ခေါ်ပါဆိုတော့ဥပမာဆိုတော့integer velocity ဟုတ်ပြီရှေ့ဆုံးကသုံးလို့မရမယ်ကျွန်တော်တို့နောက်မှာသုံးလို့ရတယ် integer velocity ဆိုတော့နောက်မှာ1ဟောထုတ်ပြီအဲ့တော့ကိန်းကနန်းနဲ့ပေါင်းမသုံးလို့ရတော့ပေါင်းသုံးလို့ရတယ်ဒါပေမဲ့တော့ရှေ့ဆုံးမှာမဖြစ်ရဘူး character တွေသုံးလို့ရတယ်အမှဥပမာဆိုတော့ example value နဲ့သုံးလို့ရတယ်ဒါပေမဲ့ is cannot have a space သူကြောင့်မှာ space မရှိရဘူးတဲ့နော်အဲ့တော့ရှေ့မှာကျွန်တော်တို့ကိန်းကနန်းတွေမသုံးမနဲ့လုပ်မယ်မလက်မှာကျွန်တော်တို့သူကဒီမှာ recommend နေတယ်တော့ပြောထားရှိတယ်ဒီမှာ part weight ဆိုရင် instead တော့ဒီလိုလေးရေးလို့ရတယ်လို့သူကပြောထားတယ်အဲ့တော့ကိုယ်အဆင်ပြေသလိုဒီနီလန်းနဲ့ကတော့ကိုယ်အဆင်ပြေသလိုသုံးနိုင်တယ်ဒါပေမဲ့ကျွန်တော်တို့ဥပမာဆိုတော့ဗျာ circle ရဲ့ radius တန်ဖို့ကျွန်တော်က h equal 5ဖြစ်ပါတယ်ဆိုတော့ရေးမဲ့အစား radius r ကို radius မရေးအောင်မှာ r equal 5ဖြစ်ပါတယ်လို့ရေးရပို့ပြီးတော့အဆင်ပြေမယ် area ဆိုရင် area 1 equal area ကတော့50ဖြစ်ပါတယ်လို့ရေးမဲ့အစားเนาะရေးမဲ့အစား area ဘယ်လောက်သို့မဟုတ်အဲ့ထက်နည်းနည်းကိုကနည်းနည်းကိုမြန်ကျင်သေးတယ်ဆိုရင်ထားရတော့เนาะ a ဆိုပြီးတော့ခွန်အဲ့လိုမျိုး assign လုပ်လို့ရမယ်เนาะဒါကကို assign လုပ်ချင်လို့ assign လုပ်လို့ရတယ်ကိုမှတ်မိဖို့လိုတယ် base symbol တွေပေါ့ဘယ်လောက်တွေကျွန်တော်တို့ထားလို့ရမလဲဆိုတော့ရှိတယ်ဒါကဒီမှာကြည့်လို့ရမယ် name let match ဒီ maximum နေနဲ့ထားလို့ရတဲ့အရှည်ဆုံးအရှည်ပေါ့63လုံးထိထားလို့ရမယ်63လုံးဒီလိုမျိုး1 2 3 4ဒီလိုမျိုး63လုံးထိကိုမလက်ကအဲ့တော့ရေးလို့ရလို့အဲ့တော့လုံလောက်တယ်လို့ပြောလို့ရတယ်ပေါ့နော်အဲ့တော့ variable သတ်မှတ်တာအကြောင်းတွေရသွားပြီ variable ကိုsingle နဲ့သတ်မှတ်တယ် multiple နဲ့သတ်မှတ်တယ်ပြီးတော့ variable ကိုဘယ်လိုတွေရောသတ်မှတ်လို့မရဘူးဘယ်လောက်အရှည်ကြီးသတ်မှတ်လို့ရတယ်ဒါတွေကိုကျွန်တော်ပြောပြီးသွားပြီဘယ်လိုသတ်မှတ်တဲ့လဲပြောပြီးသွားပြီအဲ့တော့ format လေးကြောင်းပြောမယ် Matlab မှာသူ့ရဲ့ format အနေနဲ့သူက short ကိုသုံးတယ်သူက default အနေနဲ့ short ကိုသုံးတယ်ဥပမာဆိုတော့ဗျာနော်ဥပမာဆိုတော့ကျွန်တော်တို့ h equal 7 plus 3 plus 2ဒါလေးဆိုရင်ဟောအဖြေထုတ်ပေးတာကနောက်မှာဒသမလေးလုံးနဲ့ထုတ်ပေးနေတယ်အဲ့ဒါက Matlab ကသူ့ဟာဒီ format f4 က MAD format ဆိုရင် format ကသူ့ရဲ့ default က format short ဖြစ်ပါတယ်เนาะ format short ဖြစ်တယ် format က short ဒီကတော့ auto default အနေနဲ့ရှိနေတာကျွန်တော်ပြောင်းပေးရမလို့ format short အနေနဲ့ရှိနေ okay เนาะအဲ့ဒါကိုတကယ်လို့ဒါ format ကကျွန်တော်တို့ကအဲ့ format ဒီလေးလုံးတွေမဟုတ်ကျွန်တော်တို့လေးလုံးတည်းအများသောဖြင့်လိုချင်တယ်ဘယ်လိုလုပ်ချင်လဲဆိုတော့ format long เนาะ format long လို့ပြောင်းလိုက်မယ် format long လို့ပြောင်းလိုက်တဲ့နောက်ပိုင်းဆက်ပြီးတော့နောက်ပိုင်းနောက်လာမဲ့ဒီ command ပေးတဲ့ဥစ္စာဒီ long ကိုမပြောင်းမချင်းကျွန်တော် format long နဲ့ပဲပေါ်လာမှာဖြစ်တယ်ဥပမာဆိုကျွန်တော် h ကိုပြန်သွားမယ် h ကိုformat 2 4 6 8 10 12 14အဲ့လိုဒီဒသမကအဲ့လိုမျိုး16လုံးလောက်ဒီပြနေနေမယ်เนาะအဲ့တော့ကျွန်တော်အဲ့ဒါကြီးမလားဆိုတာမဟုတ်သေးဘူးအပေါ်မှာကျွန်တော်တို့ဘာရှိသလဲ HP တော့အပေါ်မှာ velocity ဆိုရှိနေနော် velocity velocity ဆိုတာဆိုvelocity ကိုလည်းသူကကိန်းနဲ့အကုန်ဖြည့်ပြီးတော့ပြတယ်အဲ့တော့ဒါကဒီ format long ကအရှည်နဲ့ပြတယ်ပေါ့အရှည်နဲ့ပြတာနားနဲ့အားနည်းချက်တစ်ခုကတော့သူက၄လုံးပဲပြတယ်ဟုတ်ပြီ၄လုံးပြရရပြီဒီ15လုံး16လုံးပြရတယ်ရပြီဒါပေမဲ့ဟုတ်ပြီကျွန်တော်က6လုံးပဲလိုချင်တယ်10လုံးပဲလိုချင်တယ်ဆိုရင်တော့ဒီ2 4 6ဆိုပြီးရေးယူမှာရမယ်Matlabမှာဘယ်လောက်ဒီ format ရပေါ့လေ format ရဆိုရင်တော့ဒီမှာရေးယူရတာပဲရမယ်ဒါပေမဲ့နောက်ပိုင်းမှာအဖြေထုတ်တဲ့ဥစ္စာတွေမှာဘယ်နှလုံးနဲ့အဖြေထုတ်ချင်တယ်ဆိုတာလုပ်လို့ရတယ်ကျွန်တော်ပြောပြမယ်အခုအနေနဲ့ format အနေနဲ့ဆိုရင်တော့format ကအသေးဖြစ်သွားမှာဟုတ်အပြည့်တော့အခုရှိဆိုရင် long ဖြစ်သွားမယ် long ဟိုဘက်နဲ့ format မှာ bank ဆိုတာရှိသေးတယ် f4 က MAD format bank ဆိုတာဆို format bank နဲ့တော့သုံးမယ်နောက်ပိုင်းဥစ္စာ format bank နဲ့ဖြစ်သွားမယ်ဆိုရဲဆိုတာဆို h တန်ဖို့ဆို h ဘယ်လောက်ရှိမလဲဆိုဥပမာကြည့်လိုက် h တန်ဖို့ဆိုနှလုံးပဲယူတယ်နှလုံးပဲယူတာအောင်မှာသူကတကယ်လို့ဒီမှာတစ်ဖြစ်နေလို့ထားပါတော့ကျွန်တော်က y ကဗျာစက္ကွန်ဒသမ2 4ခွန်ဆိုတာဆိုအဲ့ဆိုရင်စက္ကွန်ဒသမ2 5နဲ့သူကယူတယ်ကျွန်တော်တို့အပေါ်ပြောခဲ့တဲ့ format short လို့လောင်းလို့မှာက format short ဆိုတော့နောက်မှာကိန်းကြီးရှိနေပြီဒါပေမဲ့သူက၄လုံးပဲဖြတ်ရတာပြောတာ format long ဆိုရင်နောက်မှာကိန်းကြီးရှိတယ်မရှိတဲ့ဥစ္စာကိုဒါပေမဲ့
ယူတာပြောတယ်ဟိုသူက format bank ကြတော့သူကနောက်ဆုံးဥစ္စာကိုကျွန်တော်သင်ကြားသဘောတရားရခွန်ဆိုရင်ဒါ9တဲ့ကြီးနေပြီဆိုပြီးတော့ round ပေါ့အနီးသက်ရွေးတယ်ဆိုရင်ဒီမှာဆိုရင်3ဒီမှာဆိုရင်8မှာကိုသိတာဗျာ8မှာဆိုရင်1ဖြစ်တာဖြစ်တဲ့အတွက်နှလုံးငယ်ရွယ်ဖြစ်တဲ့1ရွယ်တယ်ဆိုတိုးမီယူဒီမှာဆိုတော့ခွန်ဖြစ်တာဖြစ်တဲ့အတွက်တိုးတယ်အဲ့တော့ဒီ format bank ဆိုတော့ပြောတယ်နောက်ပြီးတော့မက်လက်မှာနောက်ပြီးတော့ exponential notation နဲ့ပြတာလည်းရှိသေးတယ်အဲ့ဒါဆိုရင် format short e เนาะ short ဆိုရင်ဒီကောင်ကျွန်တော်တပေါ့ပြန်ဖြစ်သွားမယ်အဲ့ဒါမှ default မှာ e နဲ့ဖြစ်မယ် e အဲ့ဒါဆိုကျွန်တော် h ဆိုတာဆို h ကိုဘယ်လိုပြမလဲ okay ဒီမှာ short e ဖြစ်တာဖြစ်တယ်ဒီကောင်လိုလေးပြတယ် format ကိုမှ okay long e နဲ့ပြမယ်ဗျာเนาะ long နဲ့ပြမယ် h အဲ့ဒါဆိုရင်ဒီမျိုးဖြစ်သွားမယ် exponential ဒီမျိုးဖြစ်သွားမယ်เนาะဒါကသင်္ချာမှာပါတဲ့သဘောတရားပဲပေါ့လေเนาะဒီကောင်ကဒီ notation နဲ့ပြမယ်ဒါဒသမရှိမှတစ်ခုရှိတယ်ဆိုတော့ပြရတယ် z ကကြတော့ကျွန်တော်တို့က 0.00456 ပဲရှိတယ်ဆိုရင်ဘယ်လိုပြမလဲ1နဲ့3ဆိုပြီးတော့ဒီကြီးကိုယူလိုက်တယ်ကျွန်တော်တို့ဒါ minus 3လုံးယူထားပါတယ်ဆိုပြီးတော့သူကပြောတယ် Q ရှိမှ3ချနှလုံးရှိတယ်အဲ့ဒါပြအဲ့တော့အပေါင်းနဲ့အနှုတ်ကိုဒါဆိုရင်တော့ရှင်းမယ်ထင်ပါတယ်เนาะအဲ့တော့ဒါက exponential notation နဲ့ဟိုမှာlong နဲ့ပြတဲ့ဥစ္စာကိုပြတာဖြစ်တယ်နောက်ထပ်ဘာရှိသေးလဲဆိုတော့ format မှာကျွန်တော်တို့ကဥပမာဆိုတော့ဗျာ format မှာ fraction ဥစ္စာတွေကရှိတယ် format rational ဆိုတာရှိတယ် format rational အတူတူရေးတယ် rational အဲ့ဆိုရင်ဆိုတော့ကျွန်တော်တို့9ကိုဆိုတော့2နဲ့စရဆိုရင်ကျွန်တော်အဖြေဘယ်လောက်ထွက်ခဲ့လဲwe were 5/2ဆိုရင်2.5ထွက်ရဗျာဒါပေမဲ့ဒီမှာရော rational ဆိုဘယ်လောက်ထွက်ပြီကြည့်ရမယ်5/2ထွက်တယ် rational ပြရတယ်ဆိုတော့ကိန်းနဲ့ဥစ္စာနဲ့မပြရတော့ဘူးအပိုင်းကြီးနဲ့သူကပြတယ်အဲ့တော့ကျွန်တော် default အနေနဲ့ပြန်ထားမယ် default အနေနဲ့တွေ့လိုက်မယ်နော် format short အဲ့ဒါ default ပြန်ဖြစ်သွားပြီအဲ့တော့ဒီ format ဒီကြောင်းလေနားလည်သွားပြီထင်ပါတယ်နော်အဲ့တော့ဒီနေ့သင်ခန်းစာလေးမှာပြောသွားတာကတော့ကျွန်တော်တို့ variable တွေထားတဲ့အကြောင်း single variable multiple variable ပြီးတော့ workspace တွေကမလိုချင်တဲ့ variable တွေကိုရှင်းတဲ့ဥစ္စာရဲ့အကုန်လုံးကိုရှင်းထုတ်တာရဲ့ပြီးတော့ဒီ command history ကို clear လုပ်လိုက်တဲ့ဥစ္စာရဲ့နောက်ပြီးတော့ကိုက variable တွေကိုဘာတွေထားခဲ့လဲဆိုတဲ့ဟာတွေရဲ့အဲ့ variable မှာဘာမျိုးစာရည်လဲဆိုတာတွေကိုကြည့်တဲ့ဟာရဲ့ပြောခဲ့တယ်variable တွေကိုဘယ်လိုသတ်မှတ်ရမလဲစာနဲ့ရေးမယ် simple နဲ့ရေးမယ်ဘယ်လိုရေးမယ်ဘယ်လိုရေးတော့ဘယ်လိုရေးလို့မရဘူးဘယ်လိုရေးတင်တယ်ဆိုတာမျိုးတွေပြောခဲ့တာဖြစ်တယ်နောက်ပြီးတော့ format ကိုလည်း short ရဲ့ long ရဲ့short exponential ရဲ့ long exponential ရဲ့နောက်ပြီးတော့ bank ရဲ့အနည်းဆုံးယူရဲ့နှလုံးယူတဲ့ bank ရဲ့အပိုင်းငင်းနဲ့အဖြစ်လုပ်ပြီး rational ကိုဒါပြောခဲ့တာဖြစ်တယ်အားလုံးကိုကြည့်ရှုပြီးတော့ကျေးဇူးတင်ပါတယ်နောက်ပတ်မှာလည်းဒီထက်ပိုးပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့သင်ခန်းစာလေးတွေကိုဆက်ပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်